သူကဘီဘိုးကောက်စီထိုးတာတိတ်ချပြန်ပြီးမအောင်လို့ပေါ့ကွာစိတ်ထိုးပြီးပြီမဲ့လေတခါလေကြတော့ကို့နီနာပတ်ဝန်းကျင်မှာဘီဘိုးသမားရှိနေတယ်ကျွန်တော်အဲ့တော့အမြဲတမ်းပြပြတယ်မိသားစုထဲမှာဘီဘိုးသမားရှိတယ်ဆိုရင်ကျန်တဲ့မိသားစုဝင်တွေကကောက်စီထိုးပြီးတော့ quantity တက်ဒီ250ခဏနဲ့ထွက်တဲ့ဟာ quantity တက်ဆိုတာရှိတယ်ရိုးရိုးအောင်စစ်တာမဟုတ်ခဏနဲ့စစ်တာအဲ့ကောင်ဒီ250အထက်မှာစိတ်ချရတာ250အောက်ဆိုစစ်ထိုးကျွန်တော်ဆိုရင်အမြဲတမ်းကွာကျွန်တော်ကဘီဘိုးသမားတွေအမြဲတမ်းကြည့်နေတဲ့ခါကျကျွန်တော်ဒီကောက်ွယ်စေးကလွန်ခဲ့တဲ့9နှစ်ကပြန်စစ်လိုက်တဲ့ကကောက်ွယ်အားဒီ200အောက်ကျသွားတာဟောက်ရင်တော့1000ကျော်တယ်ဒါဒီ theory ကတော့1000ကျော်ရင်ဘယ်တော့မှမင်းအောက်ပြန်မကျဘူးဆိုပေမဲ့ exception ရှိတယ်အမြဲတမ်းထိတွေ့နေတဲ့လူတွေမိသားစုထဲမှာဘီဘိုးရှိနေတယ်ကိုပါတနာမှာဘီဘိုးရှိနေရင် तू ကကိုကကောက်ွယ်စေးထိုးထားလို့အောင်ထားတာတော့မှပြုတ်ကြတယ်ကဲဘယ်တော့တော့ပြင်းနေဘီဘိုးလဲဆိုတော့သူတို့နေသူတို့စားတာနော်ဒါကျွန်တော်ကိုလေးပါကျွန်တော်အခွန်ဟို2000ကျော်နဲ့200အောက်ကျသွားတော့ကျွန်တော် short ရသွားတာဒါတစ်နှစ်တစ်ခါပြန်ထိုး3နှစ်စက်လိုက်ရှိပြီခုတော့ပြန်စစ်ရအောင်ဒီနေ့ထဲမှာတော့ပြန်စစ်မယ်ဘီဘိုးအန်ဒီဘိုးပြန်စစ်ပြီးကျွန်တော်ပြန်ပြမယ်ပေါ့နော်ကျွန်တော်စစ်ထားတာပြမယ်ပေါ့နော်အဲ့ဒါလေးပြန်ပြမယ်ပေါ့နော်အဲ့တော့ဟိုဘာပဲကိုကျမ်းမာရေးကိုယူဆိုင်မှာကျွန်တော်တော့လွယ်နေတာဟုတ်ကျွန်တော်ကျတော့ဒါစိတ်ကိုစိတ်ကနေတောက်လျှောက်လုပ်နေတဲ့လူဖြစ်နေတယ်ကိုကအမြဲတမ်းလဲဒါလဲကိုအနည်းဆုံး2လတစ်ခါလောက်တွေးစစ်နေလို့ချက်ကလုပ်နေပြီးအာမခံတွေဝယ်တယ်ကွာသူတို့ကစစ်ဆိုလဲစစ်လိုက်တာပဲအဲ့တော့ကိုကအဲ့လိုဘာပဲပြောပုံမှန်စစ်နေတဲ့လူတော်မှကျွန်တော်တော့ short ရတယ်ကွာကာဝယ်စီထိုးတိုင်းတော့မှကာဝယ်အားကျတဲ့တေးအဲ့တော့နှလုံးထိုး3လုံးထိုးကျွန်တော်ပြောသလိုပေါ့ antibody မရှိရင်ကူးနိုင်တယ်အဲ့တော့ကျွန်တော်တို့ကစားတာတောက်တာတွေကကျွန်တော်တို့ဒီမြန်မာလူမျိုးဒီเนาะဟိုရောတယ်တုံးတယ်စားတယ်အလှဆိုလဲတအိုးတယ်တစ်ခွက်ထဲတယ်မှာဇွန်းနေနဲ့တုံးတာတွေကမလုတ်တဲ့တော့ဒီလောက်ယောဂတွေများတယ်ခင်မှာကိုခွက်နဲ့ကိုဇွန်းနဲ့ကိုပကံနဲ့ကိုဟင်းရည်နဲ့ပဲကောင်းတယ်အဲ့တော့ကျွန်တော်အလှလူရင်တယောက်တစ်ခွက်စီပဲတစ်ခါ3ခွက်တွေသုံးတယ်ပြီးဟင်းရည်ဆိုလဲတစ်ခါ3တယောက်သုံးမယ်နောက်ပကံတစ်လုံးနေနဲ့အလုံးနေနဲ့ချပေးတယ်ရေတန်မှုဆိုလဲတယောက်3လေးတွေပဲအသေးလေးတွေပေါ့နော်ဒီတာတွေပေးတယ်အဲ့လိုမျိုးပေါ့ကွာဟိုခွက်တွေနဲ့ပေးတာခိုင်းတာတွေကအဆင်မပြေဘူးနော်အဲ့တော့ဖုံးလာလို့ပြောက်သွားတယ်ပြောရင်းနဲ့အဲ့တော့ကာဝယ်ဆေးကတော့ထိုးရမယ်ကာဝယ်ဆေးကြောင့်ပြောတာပေါ့နော်ကာဝယ်ဆေးကဘာလဲဆိုတော့ဟိုမဖြစ်မနေထိုးပြီးပြန်အောင်ပြန်ဆက်ပါကျွန်တော်တို့ကဒီမှာလေတော်တော်လေးကိုပြောရတယ်ကာဝယ်ဆေးထိုးဖို့တော့မနေပြောနေရတယ်အဲ့တော့ဒါတွေကကြားဘူးနားဝရှိရဆိုရင်နော်တိသွားရင်ဒါဆေးပြစ်မဟုတ်ကိုယ့်ရဲ့ပြစ်ပဲကိုဒီနားမလဲလို့ဥပမာကြောင့်ပြောတာဥပဒေဆိုတာရှိတယ်ကိုဥပဒေကိုမသိလို့လုံးမိတယ်ဆိုတာမရှိဘူးဒါဥပဒေရဲ့သဘောနိုင်ငံတကာမှာနိုင်ငံတိုင်းမှာဥပဒေရှိတယ်အဲ့ဥပဒေကိုကိုကမသိလို့ပါပေါ့နော်ချိုးဖောက်လည်းမင်းတို့က go to the jail ပဲမသိလဲဥပဒေရှိပြီးသားအဲ့လိုပဲဘီဟိုကာဝယ်ဆေးထိုးပြီးအောင်ပြန်ဆက်မယ်ဆိုတော့ rule ကရှိပြီးသားမင်းကမသိလို့ကာဝယ်ဆေးထိုးတာအပြစ်သွားပြောလို့မရမင်းကမပြန်မဆက်လို့ဘီဟိုကူးသွားတာကို့အပြစ်လေဒါကျွန်တော်ပြောတာမဟုတ်ဘူးနော်ဒါပေမဲ့ကိုပေါ့စားခဲ့တဲ့အတွက်ကိုဒီကူးသွားတယ်ဆိုရင်ဘီဘိုးဒီအထဲထဲထိရောက်တယ် DNA အတွင်းထဲထိကိုရစ်ပတ်ခွင်နေတာ CCTV နေဆိုတော့ပြောက်ဖို့ခတ်တယ်နော်ကာဝယ်ဆေးထိုးပြီးပြန်ဆက်ပါ